ဒီနှစ်14နာရီစတိုးဆိုင်လေးစီကိုနေ့တိုင်းကျောင်းသူလေးတွေအများကြီးလာရောက်လေးရှိကြပါတယ်ဒါကတော့ဆိုင်ရှင်ချက်ဂျက်ကတိတ်ကိုချုံမောလုံးလို့ပါပဲဒါပေမဲ့ပြဿနာကအဲ့ဒီကျောင်းသူလေးတွေဟာချက်နဲ့တက်ပုံတွဲရိုက်ဖို့ပဲလာကြပြီးဆိုင်ကပစ္စည်းတွေကိုတော့ဘာမှဝယ်မသွားကြပါဘူးဒီလိုနဲ့ဆိုင်ထဲမှာတက်တန်းကုန်ဆုံးသွားတဲ့ပစ္စည်းတွေအများကြီးဖြစ်လာပြီးဆိုင်ရဲ့အယောင်စင်းရင်ဟာလည်းတိတိတတ်တာထိုးဆင်းသွားခဲ့ပါတယ်ဂျက်ရဲ့ဆိုင်နေရတော့အခက်အခဲများမကြသေးခင်ကပဲဂျက်ရဲ့ဖခင်ဖြစ်သူဟာနေမကောင်းဖြစ်ပြီးဆေးရုံတက်လိုက်ရပါတယ်မူလကတော့သူတို့သားဖနှစ်ယောက်ဟာဆိုင်ကိုတယောက်တည်းစောင့်ကြည့်ဖို့အလှည့်ကျတာဝန်ယူခဲ့ကြတာပါဒါပေမဲ့အခုတော့ဆိုင်ကိုဆက်လက်လက်ပတ်နိုင်ဖို့ဂျက်တယောက်တည်းပဲကြံပါတော့တယ်သူဟာဆိုင်မှာ3ရက်ဆက်တိုက်မနာတဲ့အလုပ်လုပ်နေခဲ့ရပြီးသမင်းစားနေရင်းနဲ့တောင်အိမ်ငိုက်လာတဲ့အထိပြင်ပန်းနေခဲ့ပါပြီးဒါပေမဲ့ကျောင်းသူတွေထပ်မံရောက်ရှိလာပြီးဓာတ်ပုံတွဲရိုက်ကြပြန်တာကြောင့်ဂျက်ဟာဆိုင်ကိုအတင်းအကျပ်ဆက်ဖွင့်ထားရပါသေးတယ်ကျောင်းသူတွေပြန်သွားတဲ့အခါမှာတော့သူတောက်မခံနိုင်တော့တာကြောင့်ဆိုင်ရှိမှာအချိန်ပိုင်းဝင်တဲ့အလိုရှိသည်ဆိုတဲ့ကြေညာချက်ကိုကတ်လိုက်ပြီးစပွဲပေါ်မှာတင်အိပ်ပျော်သွားပါတော့တယ်မမျှော်လင့်ပဲဆုံတွေ့ရတော့လူစီလော့စီညနေပိုင်းရောက်တဲ့အခါမှာတော့မင်းကလေးတယောက်ဆိုင်ထဲကိုလမ်းလျှောက်ဝင်လာပါတယ်သူမစပွဲကိုပုတ်လိုက်တဲ့အခါဂျက်လည်းလန်လို့သွားခဲ့ပါတယ်စကားပြောရင်းနဲ့အဲ့ဒီမင်းကလေးဟာအလုပ်လာလျှောက်တာဖြစ်မှန်ချက်သိလိုက်ရပါတယ်သူမအတွက်ရေသွားခတ်ပြီးဖို့ပြင်လိုက်တဲ့အချိန်မှာပဲဂျက်ဟာရုတ်တရက်အထိတ်ကိုတတိယသွားပါတယ်အဲ့ဒီမင်းကလေးဟာလွန်ခဲ့တဲ့3နှစ်ကသူ့ရဲ့အနမ်းဦးကိုခိုးယူသွားခဲ့တဲ့လူစီဆိုသူဖြစ်နေတာပါဂျက်ဟာလူစီရဲ့ကိုရေးရဆိုဝင်ရက်ဆုံးကိုကြည့်ပြီးသူမကသူ့ကိုမှတ်မိပုံမရတာကြောင့်အလုံးမခံဖို့အတွက်စင်ကြီးတစ်ခုခုရှာဖို့ပြင်ဆင်လိုက်ပါတယ်လူစီကတော့ဂျက်ပင်မနှွမ်းနေနေတာကိုမြင်ပြီးသူမယူလာတဲ့ရေဘူးထဲကနေပန်းချောက်လက်ဖက်ရည်တစ်ခွက်ငှဲ့ပေးခဲ့ပါတယ်ဂျက်ကတစ်ခုခုခတ်ထားမလားဆိုပြီးမတော့ရဲတာကြောင့်လူစီကပဲကိုယ်တိုင်အရင်တောက်ပြလိုက်ပြီးပြန်ထွက်သွားပါတယ်လူစီပြန်သွားပြီးနောက်ဂျက်လည်းအဲ့ဒီလက်ဖက်ရည်ကိုတောက်လိုက်ပြီးစပွဲပေါ်မှာတင်အိပ်ပျော်သွားပါတော့တယ်သူဟာနာရီပေါင်း40ကျော်အလုပ်လုပ်ခဲ့ရတာကြောင့်တိတ်ကိုပင်ပန်းနေခဲ့တာပါလူစီထူးခြားသောအစွမ်းနဲ့ကောက်ကျစ်သောနီးဖြူဟာဂျက်နိုးလာတဲ့အခါသူ့ဘေးမှာတယောက်ကခောက်ဆွဲပြုတ်စားနေတာကိုတွေ့လိုက်ရပါတယ်သူလက်ကြည့်လိုက်တဲ့အခါဆိုင်ထဲမှာလူတွေအပြည့်နဲ့စီကားနေတာကိုအဝတ်ခွဲတွေ့လိုက်ရပါတော့တယ်အမှန်တော့ဂျက်အိပ်ပျော်နေတဲ့အချိန်တွင်းမှာလူစီဟာဆိုင်ဝတ်စုံကိုဝတ်ပြီးဆိုင်ကိုကူညီလုပ်ကင်ပေးနေခဲ့တာပါလူစီကသူမကိုမနှက်ဖြန်ကစပြီးတရားဝင်အလုပ်ခံမလားလို့ဝမ်းသာအားရမြင်မြန်ခဲ့ပါတယ်ဒါပေမဲ့ဂျက်ကမနှက်ဖြန်မှာအင်တာဗျူးဖြေမဲ့သူတွေရှိသေးတာကြောင့်အိမ်ပြန်ပြီးအကြောင်းကြားစာကိုစောင့်ပါလို့ညှင်းပယ်လိုက်ပါတယ်အဲ့ဒီစကားကိုကြားရတဲ့အခါလူစီဟာဆိုင်ထဲမှာတင်ရုတ်တရက်အော်ဟစ်ငိုယိုပါတော့တယ်သူမရဲ့ငိုတန်းကြောင့်ဆိုင်ထဲကလူတွေအားလုံးဟာဆိုင်ရှင်ဖြစ်သူဂျက်ကဝန်ထမ်းလေးကိုနှိပ်စက်နေတယ်လို့ထင်မှတ်ပြီးဝိုင်းကြည့်ကြပါတော့တယ်ဂျက်ကလည်းအခြေအနေအရရွေးချယ်စရာမရှိတော့တာကြောင့်နောက်ဆုံးမှာတော့လူစီကိုမနှက်ဖြန်အလုပ်လာဆင်းဖို့သဘောတူလိုက်ရပါတော့တယ်